အားလုံးကိုကြပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။တရံကျော်လာပြီအပိဓမ္မာအခါတော်နေ့တဲ့။ညီမတို့ကြားဥပါရနော်။အပိဓမ္မာအခါတော်နေ့ဒီပြတော်ရဲ့မြတ်စွာဘုရားဟာသောတိပိကန္တမစ္စတရပင်အနီးမှာကန္တပူရမှုစိုက်ပျိုးတဲ့တရပင်ရဲ့အနီးမှာယမကဗျာတိဟာတော်တဲ့တကူပြပြီးနောက်တော်ဝင်တဲ့နတ်ပြည်ပန်တို့ကဗလာကြောက်ဖြာကိုကြွရောက်ပြီးတော့သွားတယ်။ကြွသွားတဲ့အခါဇာမင်းကြီးက"ဩဒီကြောက်ဖြာကြီးပေါ်မှာမြတ်စွာဘုရားတဝါတွင်လုံးနေပြီးတော့ဒီခဏဝါမြောက်တဝါတွင်လုံးနေပြီးတော့တရားဟောမယ်ဆိုရင်တော့ဘုရားနဲ့တန်းတူဒီကြောက်ဖြာပေါ်မှာဘယ်သူမှတက်ပြီးထိုင်နိုင်မှာမဟုတ်ဘူး။လက်ကလေးတင်ထားဖို့တောင်းမဖြစ်နိုင်ဘူး။ဒီကြောက်ဖြာကြီးတော့အကျိုးမဲ့အလကားဖြစ်တော့မှာပဲ"ဆိုပြီးဇာမင်းကြီးကတွေးရင်အဲ့ဒါမြတ်စွာဘုရားကဇာမင်းရဲ့အတွေ့ကိုသိတော်မူတဲ့အခါကျတော့ဒုက္ခသင်္ကန်းကြီးအဲ့ဒီပေါ်ခင်းချလိုက်တာတဲ့နော်ခင်းချလိုက်တဲ့အခါမှာအင်းမြင့်ထိုင်ကုန်ငယ်လေးပေါ်မှာခင်းလိုက်တယ်လို့ပဲဒုက္ခသင်္ကန်းတော်ရဲ့အစတရားဖေးကိုတွဲလောင်းကြပြီးတော့နေပြောရလို့ရှင်ထိုင်ကုန်ငယ်လေးပေါ်မှာနေကတိုင်းလေးခင်းလိုက်တယ်လို့ပဲနော်အဲ့ဒါအော်သူကဆက်ပြီးတော့တွေးတယ်ဒါနဲ့သက်စွာဘုရားကဒုက္ခသင်္ကန်းကိုပဲခင်းနိုင်တော်တယ်ခန္ဓာကိုယ်တော့သေးသေးပါပဲဒီကြောက်ဖြာကြီးတခုလုံးအပူဖြစ်နေတော့မှာပါပဲသူအဲ့လိုအောင်မေဒါနဲ့မြတ်စွာဘုရားခန္ဓာကိုယ်အဲ့ဒီပုံမှာထိုင်းပြီးတရင်သုံးလိုက်တယ်ဆိုရင်ပဲဥပမာအဖြစ်ပန်းတကူဒူရင်ဆောင်မထေကြီးတပါအင်းပြင်ခုံငယ်လေးပုံမှာထိုင်လိုက်တယ်လို့မျိုးပန်းတကူဒူရင်ဆောင်မထေကြီးတပါဟာဒုက္ခသင်္ကန်းနှစ်ထပ်သင်္ကန်းကိုချခင်းပြီးတော့အင်းပြင်ခုံငယ်ပေါ်ထိုင်ချလိုက်တဲ့အခါမှာခန္ဓာကိုယ်တော်ကနေကြလာတဲ့အပေါ်ယုံသင်္ကန်းစားတယ်ဟာထိုင်ကုန်ရဲ့အပြင်ကိုတွဲလောင်းကြနေတယ်လို့မြတ်စွာဘုရားရဲ့သင်္ကန်းတော်ကလည်းပဲခုံရဲ့အပြင်ကိုဘာဖြစ်နေလို့ဆိုရင်ပဲလေကြပြီးတော့နေခုံကသေးသွားတယ်ပေါ့နော်အဲ့ဒီပမာအတိုင်းပဲဘယ်တော့ကဘလာကြောက်ဖြာကြီးဟာသေးသွားတယ်နော်အဲ့ဆိုပြခဏကိုကကြီးညူပဲဖြစ်အောင်ကြီးမာပြီးတော့လာတယ်အိုးခေါင်းကြီးရွှေလာခဏကိုရွှေသွားတာမဟုတ်ဘူးနော်သူ့အနေသူအချိုးစားကြကြနာနာတကယ်ကိုကြီးညူပဲဖြစ်အောင်ကြီးမာသွားအဲ့ဒါကိုကြည့်ပြီးတရားမင်းကြီးကအန်အော်ဝနာဖြစ်တယ်မြတ်စွာဘုရားဩငါမကြံတင်တာကြီးကမတွေးတင်တာတွေးတာပဲအော်မြတ်စွာဘုရားရှင်တကိုးဆိုတာတွေးခေါ်လို့မတွေးတော့လို့မရဘူးဘယ်လိုရှိတယ်ဆိုတာမိပါမလားဘုရားရှင်ရဲ့တကိုးအစွမ်းတည်းဘုရားရှင်ရဲ့ညံတော်ကိုတာမန်လူတွေလိုက်မိပါမလားအမျိုးနော်အဲ့ဒါမြတ်စွာဘုရားရောက်လာတဲ့ဆိုရင်မအယုံဆုံးရောက်လာတဲ့ပုဂ္ဂိုလ်ကဘုရားရှင်ရဲ့မယ်တော်ဖြစ်တဲ့တန်တုတိတာနတ်တာနော်ဘာလို့ဆိုတော့မြတ်စွာဘုရားကိုတော်တိုင်ကမယ်တော်တန်တုတိတာနတ်တာကိုကျေးဇူးဆက်ဖို့ရအတွက်လာပြီးတော့တရားဟောဖို့ရကြွားလာတယ်ဘုရားနော်မေတော်ကဘုရားရှင်ကိုမွေးပြီးတော့ဘုရားအလောင်းကိုမွေးပြီးတော့ခုနှစ်ရက်ရှိတဲ့ဆိုရင်ပဲနှစ်ရွာစံကံတော်ကုံသွားတာဖြစ်တဲ့တို့ကြောင့်မေတော်ဟာဗာကျေစုမှဘုရားအလောင်းကမေတော်ကိုကျေစုမဆက်လိုက်ရဘူး။မြေတော်ကြီးတော်ရဏမင်းကြီးတို့ရဟန္တာဖြစ်တဲ့အောင်မြတ်စွာဘုရားကချီးမြှောက်တော်မူလိုက်ရတယ်။မေတော်ကြီးကိုကျေစုမဆက်လိုက်ရအဲမေတော်ကိုမွေးကျေစုဆက်တဲ့အနေနဲ့ဘုရားကိုယ်တော်မြတ်ကအဲ့ဒါတော်ရဏမင်းကြီးမှလာပြီးတော့တရားဟောကြွလာတာဖြစ်တဲ့တို့ကြောင့်မေတော်နတ်သားဟာတစ်ခါတည်းရောက်လာတယ်နော်။အဲ့လိုတွေပြောတယ်ဖရားတော်မှာမိခင်ရဲ့လူတလုံးဘုံမြာကြည်တယ်အဲ့ဒါမှားတယ်နော်မြတ်စွာဘုရားရဲ့ဓမ္မနည်းနဲ့ကျေးဇူးဆက်တာဟာလူတလုံးဘုံမကပါဘူးအကုန်လုံးကြည်ပါတယ်ဖခင်ရဲ့ကျေးဇူးလက်ကြည်တယ်မိခင်ရဲ့ကျေးဇူးလက်ကြည်တယ်ဒါသောရဏမင်းကြီးလည်းပဲလူဘဝနဲ့ပဲရဟန္တာဖြစ်သွားတယ်လို့မေတော်နတ်သားလည်းပဲအဲ့ဒါအရိယသောတာပန်ဖြစ်တယ်မလားနောက်ပြရတော့မိရတဲ့ဂေါရမီလည်းပဲဂေါရမီထေရီဆိုရဟန္တာမကြီးဖြစ်သွားတယ်မလားအမိယဖတဲ့ကျေးဇူးအကုန်ကြည်တယ်ဘုရားကလူတလုံးဘုံကြည်တာမဟုတ်ဘူးဟုတ်လားလောကီနေရာပြပြုစုလုပ်ကြွေးမယ်ဆိုရင်မကြည်နိုင်တာကိုပြောတာမိဘတွေရဲ့ကျေးဇူးကကြီးမားလွန်းလို့ဒါကိုပြောနေတာနော်ဒီမှာမေတော်ကိုလာကျေးဇူးဆက်တဲ့နဲ့မြတ်စွာဘုရားတော်တရားဟောတာမေတော်နတ်သားရောက်လာတယ်ရောက်လာတဲ့နောက်မှာပထမဆုံးရောက်လာတာကတော့ဘယ်သူတုံးဆိုတော့အင်ကုရနတ်သားနောက်အင်ဒကနတ်သားရောက်လာကြတာမရှိမနှောင်းအဲ့နတ်သားနှစ်ယောက်ရဲ့ထူးခြားချက်ကအင်ဒကနတ်သားကသာသနာတွင်မှာသူဆင်းရဲတယောက်ဖြစ်ပြီးတော့အရှင်လူရုဒ္ဓါလို့ခေါ်တဲ့ဖရသားတော်တပည့်ရဟန္တာရှင်တွေတပောက်ဆုံးလေးတစုံလောင်းရတဲ့ကုသိုလ်ကြောင့်နတ်ပြည်မှာနတ်သားလာဖြစ်တယ်အင်မတန်တကူကြီးတယ်။ငုရနတ်သားကတော့သာသနာတော်ပြင်ပမှာ12ယူဇနာလောက်ရှိတဲ့မန္တကြီးထိုးပြီးတော့နှစ်2000လို့ကာလပတ်လာအလှူကြီးပေးခဲ့လို့နတ်သားဖြစ်လာတာတကူကသေးနေအလှူကြီးပေးတဲ့လူကတကူသေးပြီးတော့ဆုံးလေးတစုံလောင်းတဲ့လူကတကူကြီးတဲ့နတ်ဖြစ်နေတယ်။ဘာကွာလဲဆိုသာသနာတွင်နဲ့သာသနာပကွာအာနာတွင်သာနာပဖြစ်ရနဲ့ဘာလို့အလောက်กว่าတော့သီလသိက္ခာသမာဓိသိက္ခာပညာသိက္ခာအကျင့်လေกว่าတယ်နော်ဒါမှမဟုတ်ဉာဏ်တန်ခါတွေနဲ့ဓမ္မတွေရဲ့အကျိုးကိုဆောင်ရွက်ခြင်းနဲ့ဆိုလို့ရှိရင်ကိုချင်းသီလတွေပြည့်စုံအောင်ဖြည့်စင်အားဖြင့်အာနာတွင်မှာကုသိုလ်ပြုလုပ်တဲ့ဓမ္မတွေရဲ့ကောင်းကျိုးကိုဆောင်ရွက်တာပဲသီလ။ဒ
မြားတော့ကိုကဓမ္မတွေဒုက္ခရောက်နေလို့ဘာမှမပေးနိုင်မကန့်နိုင်ဘူးဘာမှမထောက်ပံ့နိုင်ဘူးဆိုရင်စိတ်မကောင်းဖြစ်နေကြမလို့ဘူးကိုယ့်အကျင့်တွေကိုပြည့်စုံအောင်ကြိုးစားခြင်းအဖြစ်ဒါထောက်ပံ့တာပဲကူညီတာပဲဟုတ်လားသူတို့ကြိုးစားအောင်ဆောင်ရွက်တာပဲလို့ဝမ်းမြောက်ဝမ်းသာမှတ်တယ်အဲ့နောက်သားနဲ့အဲ့လိုအကျိုးကြီးမှတယ်အဲ့လိုအကျိုးကွာကြတယ်သိလားအေးအဲ့ဒါအင်နကနသားတော့တဘိုးကြီးတော့ဘုရားနာနေသူတော့သွားကြမလို့မေရနသားနာမှာနေခွင့်ရရအင်ကိုရနသားတော့တဘိုးသေးတဲ့ခါကျတော့သူ့ထဲတဘိုးကြီးတဲ့နတ်တွေရောက်လာတဲ့ခါမှာဟိုးနောက်ဆုံးရောက်သွားတယ်အဲ့မှာဖြစ်ပြကြတာဖြစ်ပြအဲ့တော့မြတ်စွာဘုရားဘေးဓမ္မတရားတော်ဝါရင်၃လပတ်လုံးဟောတယ်ဟောတဲ့အစဉ်ကတော့ဓမ္မသင်ဝိပင်္ဂဒွါရတရက်စီထောက်ရကြံဓာတုတ်ရဲ့နဲ့ပုဂ္ဂလာ9ရက်ဟောမြတ်ခဲ့သည့်ကထာဝတ်ရက်ရှင်ဘူဒာဘယမကျန်ပိစဝီပဋ္ဌာနာရဲ့လို့လာသုံးဒီမေတော်မိကိုဟောသည့်ရတန်တဲ့ခပြားလေးရှိရဲ့ဓမ္မသင်ဝိပင်္ဂဆိုဓမ္မသင်ကလေးဝိပင်္ဂဟို12ရက်စီဟောတယ်ဓာတုတ်ကထာကျမ်းကို6ရက်ဟောတယ်ပုဂ္ဂလာပညာကို9ရက်ဟောတယ်အထာဝတ္ထုကျမ်းကို၈ရက်ဟောတယ်၊ဇမိုက်ကျမ်းကို၁၂၀၊ပဋ္ဌာန်းကျမ်းကိုပိဿဝိသာ25ရက်ဟောလိုက်တာအကုန်လုံးအဲ့ဒါဝါတွင်၃လရက်ပေါင်း90မြတ်စွာဘုရားအဘိဓမ္မာတရားဟောတယ်။အဲ့လိုဟောတာနတ်ပြည်မှာတစ်ဆက်တည်းဟောတာလားဆိုတော့မဟုတ်ဘူးမြတ်စွာဘုရား။သုံးစားခြင်းဘာညာဆိုလို့ရှိရင်ယောက်ျုံကိုကြွလာပြီးတော့သုံးစားတယ်။အဲ့မှာစန္ဒဂုတော်မှာဘုရားကသုံးစားပြီးအဲ့ဒီမှာလာပြီးခဏနားတယ်။အဲ့ဒီအချိန်ရှင်သာယဂုတ္တရာမြတ်စွာရှင်သာယဂုတ္တရာမထေရကမြတ်စွာဘုရားစီကိုတွားပြီးအဘိဓမ္မာတရားနားတယ်။မြတ်စွာဘုရားကရှင်သာယဂုတ္တရာကိုအရေဘုရားဒီကနေ့ငါဖခင်ဘယ်ကနေဘယ်တိဘယ်လိုဘယ်လိုဟောခဲ့တယ်သဘောလေးနိစ္စနကလေးကိုပြောပြတာနော်အဲ့ဒါကိုရှင်သာဗုဒ္ဓကနားယူပြီးတော့သူ့တပည့်တွေအပြည့်တမအထုံရှိဘူးတဲ့သူ့တပည့်ယဟန်900ကိုပြန်ပြီးတော့ဟောတယ်မြတ်စွာဘုရားတာဝတ္ထာနတ်ပြည်မှာဟောတဲ့အပြည့်တမတင်နာတော်ကအတ္တိဝိထာရဏယဝိထာရဏယအလွန်ကျေပြန့်လူတွေတထိုင်နေတာဘုရားအလွယ်ဘူးအမှန်ကျေဝန်းတယ်မြတ်စွာဘုရားကအရှင်သာရိပုတ္တရာကိုဟောတာကဉာဏ်ပညာကြီးကျယ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဘယ်လိုဟောလဲအကျဉ်းလေးပဲသဘောတရားကိုဟုတ်ပြတာနော်အရှင်သာရိပုတ္တရာကသူ့တပည့်တွေကိုပြန်ဟောတာကြလူတွေဆောင်လို့ရွက်လို့သင်လို့ရတဲ့အနေထားနဲ့မကျင့်မကျင့်အလဲအလားဖြင့်ဟောပြ။အာနာရီဝိတ္တရာနာရီသင်္ခေပနရလို့ဗိဓမ္မာကျမ်းနေမှာသုံးတယ်ပေါ့နော်။အဲ့ဒါဗိဓမ္မာ9ကျမ်းဟောလိုက်တာဘယ်ရှင်ပြီးလဲသတင်းစလာပြင်းနေမှာပြီးတယ်မြတ်စွာဘုရားလူပြီးပြန်ကြွမယ်ဆိုတော့အခါရရွှေဆောင်တဲ့ငွေဆောင်တဲ့ဗရမညာဆောင်တဲ့လက်ရဘက်ကရွှေဆောင်တဲ့လက်ဝဲဘက်ကငွေဆောင်တဲ့အလဲကဗရမညာဆောင်တဲ့ဘုရားကြွဝယ်လက်ရရွှေဆောင်တဲ့ကနေပြန်နတ်တကလိုက်ပူဇော်ကြတယ်အားရပူဇော်သောသံဃာမင်းကြီးကဝိဇ္ဇယုတ်တရာရုသင်ကြီးကိုမှုတ်လို့ဝိဇ္ဇတေကနတ်သားကဘေလူဝနတ်ဆောင်ကြီးကိုတီးလို့နန္ဒုတိတနတ်မင်းကြီးကတခါတည်းလာသာမီးရဲ့ကြီးကိုရဲလို့ဓမ္မနတ်မင်းကြီးသူ့ယာမနတ်မင်းကြီးရဲ့တခါတည်းဗရမသာမီးရဲ့ကိုရဲလို့တဲ့တော်ကြီးရက်ခတ်လို့ပေါ့နော်အိုးလဝဲဘံငွေဆောင်တန်းကလည်းဗြဟ္မာမင်းကြီးတွေကဗြဟ္မာထီးယူတော်ကြီးကိုမိုးလို့နတ်သားပြကိုလိုက်ပူဇော်အဲ့တော့လူပြေကလူတရားလည်းပဲအားကြမှာတင်ကတာကငုံမျိုးကနေပြီးတော့စောင့်ပြီးတော့ဘုရားရှင်စောင်းတန်းဦးကြရဘုရားဆင်းသက်ရာအရကနေပြီးများပြားလာဆိုတော့လူလူပြိတ္တေချင်းနဲ့ဘုရားကိုစီးပြီးတော့ပူဇော်ကြတယ်အဲ့တော့အဘိဓမ္မာတရားတော်တွေဟောပြီးတော့ပြန်ကြွလာတဲ့ဇက်မို့လို့အဘိဓမ္မာဟာတော်နေဒီလိုပြောတယ်အဲ့ပြမြတ်စွာဘုရားကိုတော့လည်းမေတော်ကိုကျေးဇူးဆက်ဖို့ရတက်ပြီးတော့ဟောတာဖြစ်တဲ့အတွက်ကြောင့်ကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးဆက်တဲ့နေ့ပူဇော်တဲ့နေ့ပုဂ္ဂိုလ်ကိုအဲ့ဒါမြတ်စွာဘုရားကိုလူတွေကဝိုင်းပြီးတော့ပူဇော်တဲ့နေ့လို့ပြောရင်လည်းမမှားဘူးပေါ့နော်အဲ့တော့ဦးဇနဘုရားဘာသာမြန်မာရှေးထုံးကတော့ရတညလာပြည့်စင်လူကြီးသူမတွေရှ िख ိုးတယ်ဘုရားကိုမိပူဇော်တယ်အဖုရားရှင်ကိုညီမကြီးပူဇော်တာနော်မြတ်စွာဘုရားကညအောင်ဆင်းလာတာသိလားအေးအဘိဓမ္မာတရားဟောပြီးရတညလာပြည့်နေ့ညအောင်မြတ်စွာဘုရားဆင်းလာအဲ့ဒါကိုဘုရားကိုပူဇော်တဲ့နေ့ဆင်းပြီးနေပူဇော်ကြတယ်နောက်ပြကြတော့မြတ်စွာဘုရားကိုတော်တဲ့မေတော်ကိုကျေးဇူးဆက်ဖို့ရတရားဟောတာဖြစ်တဲ့အတွက်ကြောင့်မလို့ကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပူဇော်တဲ့နေ့အမိဖားတွေကိုရထဲမှာလဲပြီးတော့ပြုံးငယ်ငယ်ကတော်ခဲ့ရတယ်ဟုတ်လားအပါတွေအိမ်အမေကြီးတွေအိမ်လူကြီးသူမတွေအိမ်သွားပြီးတော့တော်ခဲ့ရဘုန်းကြီးကျောင်းကဘုန်းကြီးလည်းသွားပြီးတော့တော်ရတယ်နော်ဒါကအမတန်အမအဆစ်ဖို့ကောင်းတယ်မြန်မာတွေရဲ့ရိုးရာချင်းချင်းမှုဓလေ့ပဲနော်ဘုရားရှင်ကအဆုံးမနဲ့ပြုလုပ်တာဖြစ်တယ်အဲ့ဒါအမတန်အမသဘောကျဖို့ကောင်းတယ်ပေါ့ဒါကြောင့်ဒီနေ့ခေတ်လူငယ်တွေလည်းအဲ့အစင်လာတွေကိုလက်စင်ကထိန်းသိမ်းကြပြီးတော့အားလုံးသာဓမ္မတွေလည်းပဲကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတည်ပြီးတော့ပူဇော်တဲ့နာပုဂ္ဂိုလ်တွေပူဇော်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ပြီးတော့ကသူတော်ပါဌနာပြုပါတယ်အရှင်များတို့လည်းပဲဒီတော်တရားတွေကိုစဉ်းစားမပြတ်ကိုယ်တိုင်လည်းလက်တွေ့ကျင့်သုံးနိုင်အောင်ဓမ္မတွေလည်းမျှဝေနေအောင်ကြိုးစားအထောက်ကြပါစေ။